Alo em mình là ba, cho nó đi nè. Thì áo đu dài đã đẹp bông, cho nó color green lâu chỉ mà bọn nó, cho nó đi bông nếu cho nó duy đã đấy, đi bông á. Xin biểu lưu xin đã ambient light lưu phía tòa đã bọn nó, mà số bao mi pi đã bị mẹ cho nó dài đấy chơi mà thì số bao cả mi mà quên lại bọn nó thì main light cả mi mà quên lại út thằng mẹ thì nào cả green light cả đó mi quên rồi đó. À thay lại bọn nó thay rồi đã ambient light sẽ sáng lên phía này bị bọn nó. Phải lúc là rồi thì main light là mà quên rồi thì skin là hoa mà thiếu thì nào cả green light lưu về thì đã bọn nó. Ở đi bông nếu cho nó thì skin reader đi cản chỉ mấy ví dụ như color grading thì bông sa số biến chỉ màu nó, đa cả line thì đa là bông nó, ok cho nó thì line thì đa là bông này, cái gì color grading lâu chỉ màu nó, ok thì bông cho Photoshop là sửa thể lại mấy, ok như giống cho nó camera rồi mà, đa cho nó design màu nó, cho nó thì portrait bông như giống cho control lấy cho nó show ra, phải lúc là rồi đó thì shadow này highlight được cho nó, tô này source bị phía gì cho nó, nó là một cho nó thì control lấy cho nó này đi show ra đấy, thằng PP đi phía đó cũng bông à, ví dụ như cái đi bông mà rồi cho nó exposure này này đi tiền gì mà, ok, bị highlight bọn nó highlight này này show ra là có mà, bị cho nó đi shadow lấy cái giá gì mà, shadow là cho nó này này đi tiền à lại mà vào lúc là rồi thì cho nó shadow chả lại luôn như cái đi spin này thì đi chả bọn nó, rồi spin thì đi tới đó mà chả gì chứ, cho nó shadow này này đi khu phun à lại mà. Ok, bây giờ cho black liệu nè nè đi, cái giá gì mà. Ok, file cái đó cho nè nè đi tiền à lại mà. Thì cho nó detail mà biểu đấy, nị thao tiền mà bọn nó, thì file rồi nó. Thà thì thà là lão nị thao rồi nó detail mà biểu đó, thì mà thì Instagram mà chỉ mà solution này, thì mà line mà tên này bọn nó thao detail mà biểu, cho nó tự chào, cho nó order này chỉ được rồi đấy. Order này chỉ mà rồi, thà detail mà biểu, thà là lão đi tiền lại mà rồi thà. Thì nào lấy đi à, thì đi đi bao gồm mà bọn nó, lao thì nó mình tiền cho thì đi mới bao đấy nhỉ thà lấy, ta lao lao đi bọn nó, nào lao, ok, ta lao lao rồi, thì cái nào đó mà SMP này bị bọn nó khu à cho nó vào đấy rồi, thì sắp chơi bọn nó cho nó tua ambient light lúc phía này đã rồi, cho nó tua skin của thì mình ta khai đấy pin này lấy phun hoa mà, cho nó lười này phun sáng chim mà, nhìn rồi bọn nó sáng chim mà bọn, cho nó thì tu cho nó thì radiant tu lưu cho nó chú ý lại mà, thì thế mà slab subject rồi chị đâu nó đã thì camera raw ở đây miền nào luôn chị nó thì slab subject rồi thì camera raw mà lắp bộ mà bộ nó thì camera raw đó ở đây lâu đã bộ cho nó slab subject cho nó duy lại mấy thì cái lúc mà slab subject mới chị nó cho brush này xui à mà ok thà rồi tu subject của slab mà bị lại vì nó thua áp giá dòng này nó phải thua vì thà lý đi bà bán mà nó cái sao mà chị yêu thà lâu bảo mà luôn này thà rồi cho nó đi mà cho nó exposure này này đi tiền lại mấy ok ok control lấy cho nó nè đi bây giờ xem gì mấy control nè nè đi show ra lại mấy bây giờ cho nó file lên nè nè tiền lại mấy bảo rồi cho nó main lại cả một phần nữa cho nó đi file nè nè lưu âm mặt tiền lại cho nó file lên cho nó nè tiền lại mấy bây giờ highlight cho nó nè đi cái giá gì mà ok đó là lão này thay lại bảo nó highlight highlight cho tiền nó lại bút bút chả rồi vậy on three ok ta rồi nè ta sẽ chơi cho nó biến phun lại vào nó, hậu bị cho nó thắt cò thì sẽ lấp sẽ chơi cho nó thắt lùi trên này cho nó background cho nó sẽ lấp mẹ trên nào vào nó, à giờ muốn cho thì còn đến này là mấy pin sẽ lấp sẽ chơi vào, pin thì được cò cho nó á, sẽ chơi của mình thì gì chứ cho nó nấu khen ngủ về cho nó á, liên mạng này này liên chơi gì nào vào nó, à giờ muốn thì cho nó sẽ lấp sẽ chơi khỏi đây thì mất đủ mà cho nó á, invest của cho nó biến lại vào nó invest liệu cho nó này là, ok đã được đủ á. Nó khen cũng sẽ làm mà lại vậy đó. Ok, đi nhìn thăm á cho Esu Shao. Anh ấy nghe cho khu show làm. Cho tất cả nhà em show. Mà tìm mất đá lý vậy. Và lúc đó cho selection đi. Thì cho nó AI này selection mất đá là rồi. Tại vì nó mất tìm chào. Thì nà lý đi à selection mà mình đi. Cho nó lo thì từ gũi gà mà lâu đâu. Là chào cho đi mà. Nên nè đi lo về chả đá lại mấy. Bí đồ cũng là gì được không mà. Cho nó đủ. Thì tí tí lý đi bỏ nó highlight cho tí tí bảo đoàn này. Là chào cho nó highlight lý. Nên nè đi bảo nó show làm. Ok, ta là lâu này thả cho chạy này bi. À cho thì basic thì edit cụ biến đổi lại mà edit mà cho nó thì color cho nó cụ bảy lên này đổi lại mà. Ok, saturation này đi pan lên lại mà. Ví dụ như thì color mình giảm cho nó tùy skin mà nó thì
orange ပေါ့ orange ကိုကျွန်တော် luminance နည်းနည်းတင်မယ်ဘာလို့လဲဆိုတော့ဒီပုံမှာဒီ main line မပွင့်နေတဲ့အတွက်ကျွန်တော်ဒီ skin ကိုကျွန်တော် line နည်းနည်းလေး blue ချင်တယ်ပြီးလို့ရှိရင်ဒီနှာခမ်းနှိအတွက်ကျွန်တော်ဒီ brush ကိုကျွန်တော်နည်းနည်းလေးတင်လာမယ်ဒီသူ့ရဲ့နှာခမ်းနှိအရောင်လေးနည်းနည်းပို့တော့တတ်လာရအောင်ပေါ့နော် okay ရပြီပြီးရင်ဒီပုံမှာဆိုရင်ဒီရေတကွန်ကအပြာရောင် saturation နည်းနည်းနည်းလျှော့လာကြည့်မယ်okay ဒီမှာ blue ယူမယ်ကျွန်တော် saturation နည်းနည်းလျှော့ရေတကွန် okay တက်ပြီးတော့လည်းကျွန်တော်မလျှော့ချင်ဘူးဘာလို့ဒီအင်ဂျီတွေပါပြောင်းလဲကုန်မှာပေါ့နော်ဟုတ်ကျွန်တော်တော့လောက်မထားတာတော့မှာ okay ဒါလောက်လောက်ဆိုရင်တော့ကျွန်တော်အဆင်ပြေနေပြီကျွန်တော်ကြိုက်နေပြီဒါလောက်လောက်နေထား okay ပြီးရင်ဒီအောက်ကဒီသူ့ရဲ့ရေပြင်ပေါ့နော်ရေပြင်ကကျွန်တော်အစိမ်းရောင်လေးနည်းနည်းလေးတန်းစီခြင်းတယ်အဲတော့ကျွန်တော်ဒီတူကိုကျွန်တော်ယူလိုက်မယ်ပြီးလို့ရှိရင်ဒီမှာကျွန်တော် brush ကိုယူမှာပေါ့နော်ဒီမှာအပေါင်းပေါ့နော်ကျွန်တော်နောက်တဲ့ဒီဆက်လက်မှတ်တာတခုအစ်စ်လိုချင်တယ်အဲကြောင့်မို့ဒီမှာအပေါင်းလေးကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်ဒီတစ်ခါတော့ကျွန်တော် brush ကိုတွားမယ် okay brush မှာကျွန်တော်က flow ကိုများများတင်လာတယ် flow ကိုများများတင်လာတယ် fader ကိုလည်းအကုန်ပဲတင်လာတယ် density ကိုလည်းအကုန်ပဲတင်လာတယ်နော် okay ဒီမှာကျွန်တော်ရေလေးကျွန်တော်မှန်လိုက်မယ် okay ပြီးရင်ရေရဲ့ x ကိုရှာကျွန်တော်နည်းနည်းလေးခူးတင်လာမယ်ပြီးရင်အစိမ်းရောင်လေးနည်းနည်းလေးခူးဖောက်လာလိုက်မယ်အပြာရောင်လေးနည်းနည်းပြန်လာဒီမှာကျွန်တော်တိတ်အများစားကြီးတော့ကျွန်တော်တိတ်မလောက်တော့ဘူးဘာလို့လဲဆိုတော့ Photoshop ရရောက်မှကျွန်တော်ဒါကိုအသေးစိတ်ပြန်ကင်ပါပေါ့နော် okay control လေးနဲ့ဆိုပူမိုက်မယ်ပြီးတော့ white ပေါ့နော် white ဆိုတော့ဒီရေကဒီအလင်းလေးတွေနည်းနည်းလေးပူတော့လင်းလာအောင်ကျွန်တော် white လေးနည်းနည်းတင်ကြည့်မယ် okay ဒါဆို shadow လေးနည်းနည်းပြန်ချပြလိုက် okay okay ဒါလောက်အနေထားဆိုတော့ကျွန်တော်အဆင်ပြေပြီပေါ့နော်ဒါဆိုကျွန်တော် open object ကိုကျွန်တော်နှိပ်လိုက်ပါမယ်โอเคပြီးလို့ရှိရင်ကျွန်တော်ဂူနာပုံလေးတို့တစ်ချက်တွားပြီးတော့ပြန်ကြည့်ခြင်းနဲ့ကျွန်တော်ဘာလို့လဲဆိုတော့ဒီရေကိုကျွန်တော်ဒီထက်နည်းနည်းပို့ပြီးတော့ယူယူကြည့်ကောင်းမလားပေါ့နော်ဒီရေကိုလေဒီအောက်ပိုင်းလေးမှာနည်းနည်းပို့ပြီးတော့ယူရင်လှမလားပေါ့အာဒီမှာကြည့်ကြည့်ကြည့်လိုက်မယ်ဒီပုံကရေတလောက်လောက်ပါမယ်ဒီပုံကရေနည်းနည်းပို့ပါပေါ့နော်အဲကျွန်တော်ဒီမှာ lining ပွင့်သွားတဲ့အတွက်ဒီရေတွေကတော့ဟို lining မတူဘူးဖြစ်သွားလိုက်မယ်ကျွန်တော်ယူလိုက်ရင်လေဟုတ်ပြီဒါကျွန်တော်မယူတော့ဘူးကျွန်တော်ဒီပေါပေါပါပါဒီတိုင်းပဲတွားတော့မယ်။ဒါဆိုတအားကြာပါလိမ့်မယ် record อ่ะလေ။ဟုတ်ပြီဒီအပေါ်ကိုကျွန်တော်ဆက်စားရောက်ခြင်းကျွန်တော်ကဒီ smart object နဲ့ဖွင့်လာအောင်ကြိုက်တယ်ဗျာ။ဘာလို့လဲဆိုတော့ဒီ setting တွေကိုကျွန်တော်အချိန်မီလက်ပြန်ကြည့်လို့ရတယ်။ပြီးလို့ရှိရင်ကျွန်တော်က PST file နဲ့တိန်းတာလေးရှိတယ်။ကျွန်တော်ပထမဆုံး edit တဲ့ပုံပေါ့နော်။အဲကြောင့်ကျွန်တော်လက်ပြန်ကြည့်တဲ့အခါမှာသူ့မှာဒီ camera raw setting တွေချိန်ညှိချက်တွေအကုန်ပြန်ရှိနေတာပေါ့နော်။အဲကြောင့်ဒီ smart object နဲ့ကျွန်တော်ဖွင့်လာကျွန်တော်ပေါ်ကြနော်ဒီနေသားမှာကျွန်တော် control a control g ဆိုပြီးတော့ကျွန်တော် layer ပွားလိုက်မယ်ပြီးလို့ရှိရင်ဒီ soft box ကိုကျွန်တော် select မှတ်လိုက်မယ်နော်ပြီးရင် shift f5 ပေါ့နော်အန်လာ okay ပြီးရင်ကျွန်တော်သူ့ကို composition နည်းနည်းချလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ raw tab ဆိုပြီးတော့ရှိတယ်နော်ဒါကဒီ24 megapixel ဆိုလို့ရှိရင်ဒီ action ကိုသုံးလို့ရမယ်နော်ကို camera က24 megapixel ဆိုလို့ရှိရင်ဒီ action ကိုသုံးလိုက်ရမယ်အဲ့ raw tab horizontal ပေါ့ okay ပြန်တော့ control t transform ကျောင်းနည်းနည်းလေးကြီးလိုက်မယ်ပြီးရင်သူ့ဒီနားလေးလောက်ထားလိုက်မယ် okay ပြီးရင် control h ပေါ့နော်ကျောင်းဒီ guideline တွေဖြောက်ကြည့်လို့နော် control h ဆိုတာဒီမှာ guideline တွေရှိနေတယ်အဲ့ဒီ guideline တွေကိုကျွန်တော်မလိုအပ်တော့ဘူးကျွန်တော်ဒီမျိုးပြန်ပြီးတော့တင်းလိုက်လို့လည်းရတယ်ဒါပေမဲ့ယာကြီးပဲဖြောက်ထားလိုက်တော့မယ် control h ပေါ့နော် okay ပြီးတော့မှကျွန်တော်ဒီအောက်ကလေးရကျွန်တော်ပိတ်တာပဲမယ်ကျွန်တော်ပုံဒီဒီဘက်ခြံမှာ data မရှိနေဘူးပေါ့နော်ဟုတ်ပြီအဲ့ဒါတော့ဒီဘက်ခြံကိုကျွန်တော်ပြန်ဖြည့်မယ်ဒီဘက်ခြံကိုဖြည့်တဲ့အခါမှာဒီကောင်မလေးရဲ့ဒီခြေထောက်လေးကိုပါကျွန်တော်ယူသွားလိုက်မယ်ဘာလို့လဲဆိုတော့သူ့ရဲ့အရင်နည်းနည်းလေးပို့ပြီးတော့ရှေ့စီခြင်းလို့ပေါ့နော်အဲဒီနေသားမှာကျွန်တော် control j control t ပေါ့နော် transform ပြီးတော့မှဒီဘက်ခြံကျွန်တော်နည်းနည်းလေးဆွဲဆန့်လိုက်okay ဒါဆိုသူအရက်လေးနည်းနည်းမြင်းတယ်လို့ဖြစ်သွားတာပါနော်အဲ control t ကျွန်တော်နည်းနည်းလောက်တစ်ခုဆွဲအောင်မယ် okay တအားများသွားလိုက်မယ်ခဏလေးကျွန်တော်ခုနလောက်ပဲပြန်ထားလာလိုက်တော့မယ် okay ဒါလောက်လောက်တော့ပဲအဲပြီးရင်ဒီ layer နှစ်ခုကိုကျွန်တော်ပေါင်းလိုက်ပါနော်အဲကြောင့် control နဲ့ကျွန်တော် layer နှစ်ခုလုံးမှတ်လိုက်တယ်ပြီးတော့ control e ပေါ့နော် layer ပြန်ပေါင်းလိုက်မယ်ဒါဆိုတစ်ခုတည်းဖြစ်သွားပြီပြီးတော့မှကျွန်တော်ဒီပုံကို color grading လုပ်လို့ရှိရင်ကျွန်တော်ကဟို theory တွေအတိုင်းပဲကျွန်တော်သွားတာပေါ့နော်
ီ portrait ပုံတွေကို color grade လုပ်လို့ရှိရင်ဟိုအခြေခံ theory လေးတွေရှိတာပေါ့နော်အဲ့ဒါဘာလဲဆိုလို့ရှိရင်ဒီ subject ပေါ်ဖို့အတွက်နောက်ခံဒီ subject ထပ်ပို့ပြီးတော့ exposure နည်းရမှာပေါ့နော်နည်းနည်းလေးမှောင်နေရမှာပေါ့နောက်ခံက subject ထပ်နည်းငယ်မှောင်ရမယ်ဒါပထမတစ်ချက်ပေါ့နော်ဒုတိယတစ်ချက်ဆိုလို့ရှိရင်နောက်ခံက portrait ထပ်ကိုဒီ main subject ပုံထပ်ကို contrast နည်းရမှာပေါ့နော်အဲ့ဒါမှ तू က subject ပို့ပြီးတော့ကြွစီတာပေါ့နောက်တစ်ခုက color theory ရဆိုရင် तू က complementary color ဖြစ်ရမှာပေါ့เนาะအလွယ်ဆုံးပြောရမယ်ဆိုလို့ရှိရင်များဒီ subject က1 3ဆိုလို့ရှိရင်ကျွန်တော်တို့ကဒီ background က9 3ပေါ့เนาะအပြာလေးပေါ့ဒါဆိုရင်အဝါဆိုဒါဒီအပြာပေါ့အဲ့ပုံစံမျိုးလေးပေါ့เนาะအဲ့ဒီမျိုး subject ဘက်အယောင်လေးတွေကျွန်တော်ချိန်ညှိပေးရမှာပေါ့เนาะနောက်တစ်ချက်ကဘာလဲဆိုလို့ရှိရင်ဒီ depth of view ပေါ့เนาะ depth of view ကတော့ဒါလူတိုင်းသိတယ် subject ပို့ဖို့ तू depth of view ထည့်ပြရအောင်ဒါအဲ့ဒီအချက်တိုင်းကိုပုံတိုင်းမှာထည့်ရမယ်လို့မဆုလို့ဟို subject ပုံဘူးတော့အဲ့ဒီအချက်လေးတွေလိုအပ်တာကိုပြောပြတာနော်အဲတကယ်လို့ကိုအကုန်လုံးထည့်ကျင်တယ်ထည့်ပေါ့ကျွန်တော်ကတော့တစ်ခါကျရင်အကုန်လုံးထည့်တယ်ကိုမကြိုက်လို့ရှိရင်ဟို contract လေးမချန်တာ contract တော့ကျွန်တော်မဖြောလိုက်တော့ဘူးဟို exposure လေးပဲကျွန်တော်ရှော့လိုက်တာပေါ့နော်အဲအဲ့ဒီအဲ့မျိုးလေးတွေပေါ့နောက်တစ်ခုက saturation ဒီ background ဒီ subject ထက်ကို saturation ရော့နေရမှာပေါ့နော်ဒါကသူရဲ့ theory ရပေါ့နော် okay ဒါဆိုလို့ရှိရင်ဒီပုံကိုကျွန်တော်အရင်ဦးဆုံးကျွန်တော် skin retouch ကင်လိုက်တော့မယ် control j ပြီးတော့ကျွန်တော် liquify အရင်လုပ်လိုက်မယ် skin retouch မကင်ခင်ကျွန်တော် liquify အရင်လုပ်မယ် liquify မှာဒီလက် new tool လေးကျွန်တော်ယူလိုက်မှာပေါ့နော်ပြီးရင်သူ့ရဲ့ mail လေးကိုကျွန်တော်နည်းနည်းလေးတင်ထားလိုက်မယ်okay သူရဲ့ပါမှာကျွန်တော်နည်းနည်းလေးကြီးကောင်းကျွန်တော်နည်းနည်းလောက်လိုက်ပြီးရင်ဒီနှစ်ဖူးကျွန်တော်နည်းနည်းလေးပြန်တင်းချပေးလိုက်မယ်နှာနှာတောင်ကျွန်တော်နည်းနည်းလေးပြန်ပြီးတော့ခြုံလာပေးလိုက်မယ် okay တိတ်အများကြီးတော့လောက်ဘူးမလို့သူမှာပြီးတော့ဒီလက်မောင်းလေးကျွန်တော်နည်းနည်းလေးတီးထားပေးလိုက်မယ် okay သူရဲ့ခါကိုကျွန်တော်ဒီတူးလေးနဲ့ပေါ့နော်ဒီတူးလေးယူလိုက်မယ်ပြီးတော့ဒီ size ကိုကျွန်တော် quality မယူကျွန်တော်နည်းနည်းကြီးကြီးယူတာအဓိကတူဒီအလုံးလုံးမှာဒီ wire ရဲ့ center ကနေစပြီးတော့အလုံးလုံးမှာပေါ့နော်နည်းနည်းပူပူလူလူကြီးကြီးလေးယူတာပြရမယ်အပြင်ကျွန်တော်တစ်ချက်တစ်ချက်နှိပ်ကြည့်လိုက်မှာပေါ့နော် clip ကိုတစ်ချက်ချင်းစီပဲကျွန်တော်ထောက်တာဒီမှာအကြာကြီး clip ရဲ့ဆိုကျွန်တော်မထောက်တာအောင်နော်တစ်ချက်တစ်ချက်ချင်းစီပဲတွားတာလေနောက်ပြီးတော့သူ့ရဲ့ pawn နည်းနည်းတေးလိုက်မယ်โอเคတလားလားဆိုရင်ကျွန်တော်ကြိုက်ပြီဒါဆိုရင်သူโอเคပြီးရင်ကျွန်တော်ဒီပုံမှာဒါကကျွန်တော်ပုံတိတိကျကျလေးကြိုက်မယ်ဆိုရင်ကျွန်တော်ဒီစပင်လေးတွေအစားကျွန်တော်ဖျောက်ပြီးတာပေါ့เนาะဒါကိုကျွန်တော် control G နဲ့ကျွန်တော်ပွာထားလိုက်မယ် before and after လေးကျွန်တော်ပြရဘူးဘယ်လောက်ထိကွာခြားမှုရှိလဲဆိုတာကိုလေโอเคကျွန်တော်ဒီစပင်ဖြတ်တဲ့အခါမှာကျွန်တော်ဒီ crossing ဖြတ်နေတဲ့အနေထားမှာเนาะပုံမှန်သူ့စပင်ကဒီလိုမျိုးလေးတွားနေတာဒီလိုမျိုးလှိုင်းလေးတွေကတွားနေเนาะအဲ့ဒီမှာမှကျွန်တော် before ပြန်ပြပေးမယ်အဲဒီမှာစပင်လေးတွေဒီလိုမျိုးတွားရမယ့်အနေထားမှာဒီလိုမျိုးကြီးကျွန်ကျနေတာဗောနော်နောက်ဒီလိုမျိုးလေးတွေ crossing ဖြတ်နေတာဗောနော်အဲ့ဒီမျိုးအနေထားစပင်လေးတွေဆိုကျွန်တော်အကုန်ဖြတ်တယ်အဒီမှာဆိုလည်းအတိုင်းပဲပုံမှန်စပင်ကဒီလိုမျိုးတွားနေရတဲ့အချိန်မှာသူကဒီစပင်တစ်ချောင်းကဒီလိုမျိုးလေးကန့်လန့်ပြက်ကြီးဖြတ်နေတာဗောနော်အဲ့ဒီမျိုးစပင်မျိုးလေးတွေဆိုတန့်ရှင်းရေးလုပ်ပြလိုက်တာဗောโอเคตลอดๆเลยเว้ยถ้าสมมุติจริงๆมั้ย before sorry set ก็บาบลูลีตัวเปลี่ยนแล้วไม่ติดถ้าดิ after ป่ะเนาะโอเคจนลีอ่ะนี่เราไม่ทับอย่างนี้ set ก็ลีนี่ปีรู้สิยังจนดีปุ๋มอ่ะดีนอกขั้นมาป่ะเนาะจนผมญัดลงนอกสิได้อาหารมันเนี่ยก็จนဖြတ်ไล่ได้อะอย่างงี้ดาก็เลยจน control G ဆိုจนลีอ่ะปွားดาไปมั้ยบาลูเลยဆိုတော့จน before and after ลีปะสิจนอ๋อ sorry จนไม่ปွားတော့อูเนาะนอกตะอาชุบออกมาลีอ่ะดิဒါဆိုရင်ဒီ light လေးတွေကျွန်တော်မကြိုက်ဘူးဒီ light လေးတော့မလိုအပ်ဘဲနဲ့လာပြီးတော့အပြင်ဒီမျိုးအမှိုက်လေးတွေကျွန်တော်ဖြတ်မယ် okay ဒီစားအကြီးလေးကျွန်တော်ဖြတ်လိုက်မယ်နည်းနည်းလေးတော့ထားလာလိုက်မှာပေါ့
okay ဒီပုံမှာတော့ကျွန်တော်မျက်စိနှောက်စီတာဘာမှတိတ်မရှိဘူးအဲ့ဒီအလင်းအန်ထွက်နေတဲ့ဟာလေးတွေပဲပေါ့နော်ဒါဆိုကြောကြည့်ကြည့်မယ် before ဒါလေး after ပေါ့နော်ဒါဆိုကုပုံကတက်တက်ရက်ရက်လေးဖြစ်သွားတယ်လို့ကျွန်တော်ခံစားရတာပေါ့နော်ဒါကျွန်တော်ခံစားချက်ပေါ့ okay ပြီးလို့ရှိရင်ကျွန်တော်တို့သူ့ကိုဝက်ချန်ဖြောင်းမယ်ဝက်ချန်တွေကဒီ spot healing brush တူနေမှာဖြောင်းလာမှာနော်ဒီ spot healing brush တူနေမှာဖြောင်းလိုက်တော့မယ်ဝက်ချန်တိတ်မရှိဘူးသူမှာ okay ပြီးလို့ရှိရင်သူ့ smooth မယ် skin smooth မယ်ဆိုတော့ကျွန်တော် lasso tool ရွေးပြီးတော့ lasso tool ဒီ fader မှာ0 pixel ဖြစ်နေရမှာနော် fader ဝင်နေလို့ရှိရင်တော့ကျွန်တော် error တခုခုဖြစ်သွားဟို error တော့မဖြစ်ဘူးဗျာဟိုဘယ်လိုပြောရမလဲဟို skin ချိုးတဲ့နေရာမှာပြဿနာတခုခုဖြစ်သွားနိုင်ပါတော့တကယ်လို့ fader တွေတအားအများကြီးထည့်ထားမှာဆိုရင်အဲ့ဒီ lasso tool မှာလေကျွန်တော် action တိဆောက်တော့ကသူ့ fader မယူတော့ဘူးအဒီတိုင်းပဲကျွန်တော်တိဆောက်တာလေပြီးတော့မှကျွန်တော်ဒီ selection ကို fader ပြန်ထည့်တာတွေလာမသိအဲ့ဒါကြောင့်မို့ skin တွေအကုန်လုံးဆက်လက်မှန်မယ်ကျွန်တော်ဒီ skin ချောတာတော့ကျွန်တော်မမြန်ပဲသွားလိုက်တော့မို့နော်ကျွန်တော်တက်ပြီးတော့အသေးစိတ်မဆန်တော့ဘူး okay ပြီးရင်ကျွန်တော်ဒီ frequency map auto နဲ့ပဲသွားမယ်ကျွန်တော် skin ကိုအနီးကပ်လေးဆွဲထားလိုက်မယ်frequency map auto okay ဒီအနေထားမှာကျွန်တော်ကသူ့ကို1 pixel 2 pixel ဒါဆို 2.5 လောက်တော့အဆင်ပြေလောက်မှထင်တယ်ဒါတော့မှုတ်သွားမှုဒါတော့တက်ချလေးပျောက်သွားပြီဆိုကျွန်တော်ကြာပြီပေါ့နော်ဒါဒါတော့အတော်ပဲတက်ချလေးလည်းမရှိတော့ 2.5 ပေါ့နော် okay okay ဒီမှာတော့ကျွန်တော် 2.5 ပေါ့ဒီမှာ 2.5 မထည့်လဲကျွန်တော်နည်းနည်း short ပြီးတော့ထည့်လာလို့ရတယ် 2.2 okay ဒါနဲ့ before ဒါလေး after ပေါ့နော်ပြီးရင်ကျွန်တော်ကဒီ mixer brush တွေနဲ့ကျွန်တော်နည်းနည်းလေးပြန်ပြီးတော့ညှိတယ်တစ်ချောင်းပိတ်လာမယ်ပြီးတော့ဒီမှာကျွန်တော်လောက်ရအောင်ပေါ့ mixer brush နဲ့ဆိုရင်ဒီနားမှာဒီမျိုးအလင်းကဒီလိုမျိုးလာရမယ်အနေထားမှာဒီမှာနည်းနည်းလေးအံ့နေတာပေါ့နော်အမဲရောက်နေနည်းနည်းရှိအဲကြောင့်အဖြူလေးကျွန်တော်နည်းနည်းပူထည့်လာမယ်ပြီးရင်ဒီ shadow လေးကိုကျွန်တော် transition လှအောင်နည်းနည်းလိုက်ဆွဲလိုက်မယ်ကျွန်တော်တက်အများကြီးမဆွဲဘူးကျွန်တော်ကဒီမှာ50 50ပြီးသားတာပေါ့နော်ဒီ mixer brush အဲ့ဒါကြောင့်ကျွန်တော်တစ်ချက်ချင်းစီပဲကျွန်တော်ဆွဲတယ် okay ဒါလာဆိုကျွန်တော်ကြိုက်ပြီ okay ပြီးလို့ရှိရင်သူ့မှာဒီ skin မှာတက်ချ3အကြီးတွေရှိတယ်ဗျာအဲ့ဒီတက်ချ3အကြီးတွေကျွန်တော်နည်းနည်းပြန်ဖြတ်ပေးတယ်အဲ့ဒါအပေါ်မှာဖြတ်ရမယ်လဲဆိုလို့ရှိရင်ဒီတက်ချ၄ရာမှာဖြတ်ရမှာပေါ့နော်တက်ချအလွှာမှာဖြတ်ရမှာတကယ်လို့တက်ချအလွှာပိတ်တိုင်းရင်ဒီကုနာဒီပစ်စက်တုံးအကြီးကြီးတွေကျွန်တော်မမြင်ရဘူးတက်ချအလွှာဖွင့်လိုက်မှပဲဒီပစ်စက်တုံးအကြီးကြီးတွေကျွန်တော်မြင်ရတာဆိုတော့ဒီပစ်စက်တုံးအကြီးကြီးတွေကဒီတက်ချအလွှာမှာရှိနေတာပေါ့နော်အဲ့တော့တက်ချအလွှာကျွန်တော်ယူထားတယ်ပြီးတော့ close stand tool လေးနဲ့ဖြတ်မယ်အဲ့ဒီနားမှာတက်ချတုံးအကြီးကြီးတွေရှိတယ်ကျွန်တော်မကြိုက်ဘူးဒီနားမှာတခြားတော့အကြီးကြီးတွေရှိမယ်။အပီးရင်သူရပါမှာ ကပီးသူနှစ်ဖူးမှာဒီမှာတစ်ဆက်ရှိမယ်။အပီးသူနှစ်ခေါင်းလေးနားမှာโอเคဒါလောလောဆိုကျွန်တော်ကြိုက်ပြီ။ before ဒါလေး after ပေါ့နော်ပြီးတော့ကျွန်တော် dotshot man ထည့်မယ်ကျွန်တော်ဒီ frequency separation ကပ်ပြီးတာနဲ့ကျွန်တော် dotshot man တစ်ခါလည်းဝင်တယ်အော်ကျွန်တော် dotshot man ကိုယ်ကိုနှိုက်လိုက်လားမသိဘူးအော်မဟုတ် dotshot man ပဲနော် okay ဒါဆိုရင်သူရဲ့နှာတန်ကိုကျွန်တော်ခုနတက်ပို့တော့ပို့လိုက်မယ် lighting ရတော့ lighting ရဒီလိုမျိုးထိနေတာ okay ဒီနားလာဒီနားမှာအမဲလေးကျွန်တော်နည်းထည့်မလားဒီနားလေးတွေအမဲနည်းနည်းထည့်မလားပြီးရင်ဒီနားလေးမှာအဖြူလေးပေါ့နော်အလင်းလေးနည်းနည်းထည့်မလားဒီပါနားလေးမှာအလင်းလေးရှင်ပြီးရင်တွေ့ဒီမေးဒီနားလေးမှာအလင်းလေးနည်းနည်းရှိမှာပေါ့ပြီးရင်ကျွန်တော် shadow အမှောင်ပေါ့နော်ဒီ shadow ကိုကျွန်တော်ဒီနားလေးမှာ shadow လေးနည်းနည်းပြန်ဖြည့်လိုက်မယ် okay ကျွန်တော်ကြည့်ကြည့်မယ်ဒါ before ဒါလေး after ပေါ့နော် okay ပြီးရင်ကျွန်တော်ဒီအလင်းလေးနည်းနည်းလေးပြန်ပြီးတော့ဖြည့်စီခြင်း ਨੇ ဒီမှာလဲကျွန်တော် color transition လှအောင်မယ်ကျွန်တော်ဖြည့်နေတာเนาะဟိုအလင်းနဲ့အမှောင်ပို့တော့တူလိုက်တဲ့ဆိုပေမဲ့လဲ color transition လှအောင်တော့တူပေးရမှာပေါ့
อ่ะดิอลิ้นหม่อง transition หล่ามาตูไปมาบ่เนาะแล้วกาลาอจิ่บะเปียวล่ะโอเคถ้าสมมุติเราเฮลลี่อย่างเอาเมสิใหม่ละเราไม่รู้อ่ะตัวอ่ะเปลี่ยนไปละเราได้ before ได้ after บ่เนาะโอเคมาญิ่นหน่าเนี่ยเนเน่ลิปูแล้วส่งไลน์อถาปูจ๋าว่าโซดิเป้ญิ่นหน่าเนี่ยเนเน่ลิตะมิ้วลิဖြစ်ตัวဖြစ်ตัวอ่ะเนาะถ่าไล่มาแล้วถ่าแล้วตัวญิ่นหน่าหูบัดตะซองมาจ๋าအတေလည်းမကြဖြစ်သွားအောင်ဒါနည်းနည်းမှားတော့တာပါရိုက်ကလေးကအဲကျွန်တော် opacity ကိုတော့ကျွန်တော် 30% လောက်ရှင်းလာမယ်90လောက်ထားလိုက်မယ် okay ရပြီဒါလောက်ဆိုကျွန်တော်အဆင်ပြေပြီဒါကြည့်ကြည့်မယ် before တည်း after ပေါ့နော်ပြီးရင်ကျွန်တော်သူ့ကို skin သုံးမှာတစ်ခါလဲကြိုင်မယ်ဒီ skin 2022ကိုကျွန်တော် run လိုက်မယ်ပြီးရင်ဒီ skin ကို select မှတ်မယ်ဒီတကကျွန်တော်ဒီ quick selection tool နဲ့ select မှတ်နေတာနော်ဒီထဲကနေပြီးတော့ quick selection tool နဲ့ကျွန်တော် skin ကို select မှတ်နေတာဒါမှမဟုတ်လို့ရှိရင်ကျွန်တော် brush tool နဲ့ဆွဲလို့လည်းရတာကိုရတန်ရတန်ရပေါ့နော်အဓိကကဒီ skin အဓိကကဒီ skin ကို select မှတ်သွားဖို့ပဲပေါ့နော်အတိအကျကြီးလည်းမလိုဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကကျွန်တော်တိတ်အများစားကြီးလည်းပြောင်းလဲမှုလုပ်မှာမဟုတ်တဲ့အတွက်အတိအကျကြီးလည်းလုပ်ဖို့မလိုဘူးပေါ့နော်ဒါလောက်ရဒီမှာလက်လေးကြံထားကိစ္စမရှိဘူးအဲ့လောက်လေးကကိစ္စမရှိဘူး Okay ပြီးလို့ရှိရင်ဒီ skin 2022ရဲ့ thumbnail ကိုကျွန်တော်ရွေးလိုက်မယ်ဒီ thumbnail ရွေးပြီးတော့အဖြူရောင်လေးထည့်လိုက်မယ်เนาะအဲ့ကြောင့်ကျွန်တော် control i invert ပေါ့ဒါ selection ရှိတဲ့နေရာပဲ invert ဖြစ်သွားတဲ့အတွက်သူဒီ selection ရှိတဲ့နေရာမှာအဖြူဖြစ်သွားတယ်เนาะအမဲကနေအဖြူဖြစ်သွား control d အပြင်သူ့ကိုကျွန်တော် order နဲ့ကျွန်တော်ပြပေးမယ်သူဒီအနာဇုံ line လေးတွေ hash ဖြစ်နေတာပါเนาะဒါကိုကျွန်တော်က fader နဲ့ source ဖြစ်အောင်ပြန်လုပ်ပေးရမယ် okay ဒါလောက်လေးကျွန်တော် source လုပ်တာလိုက်မယ် maybe 7 okay okay ကျွန်တော် skin 3ကိုတူမပါဒါလောက်လေးကျွန်တော်အကုန်ဖွင့်လာလိုက်တော့မယ်ပြီးရင်ကျွန်တော် level လေးနဲ့နောက်တစ်ခေါက် contrast လေးနည်းနည်းပြန်ထိမ့်မယ်ကျွန်တော် level ခေါ်တယ်ကျွန်တော် level ကဒီတိုင်းကျွန်တော်ဆွဲမယ်ဆိုရင်ဒီတပုံလုံးဖြစ်သွားမှာเนาะကျွန်တော် skin ကိုပဲကစားခြင်းတာအဲဒါကြောင့်မို့ဒီ skin ရဲ့ layer map ကိုကျွန်တော်ဒီထဲပြန်ပြီးတော့ကူးထည့်လိုက်လို့ရတယ်အဲဒါကိုကျွန်တော် order နဲ့နှဲ့ပြီးတော့ကျွန်တော်ဒီ layer map တွေကိုကူးထည့်လိုက်မယ် keyboard ကနေကျွန်တော် order ဖိတာပြဖို့တော့လိုတာပေါ့နော်ဒါဆိုရင်ဒီရဲ့ဒီက layer map ကဒီထဲကိုရောက်သွားပြီပေါ့နော်ဒါ level level ကစားတော့မယ်ဆိုရင်သူက skin ပဲကစားတော့မှာပေါ့နော်ဘာလို့လဲဆိုတော့ layer map ကဖုံးအုပ်တာတဲ့အတွက်ပေါ့နော်အဲဒီမှာကျွန်တော် order လေးနှဲ့ပြီးတော့ကျွန်တော်ကစားကြည့်မယ်โอเคဒီနားလေးမှာစပြီးတော့ဘန်လိုက်ပြီပေါ့နော်โอเคအနားလေးကဘန်မစီတော့ကျွန်တော်နောက်မှ brush နဲ့ပြန်ပိတ်လိုက်လို့ရတယ်အနေရလေးကိုကျွန်တော်ဒီနားလောက်ထိတင်လာလိုက်မယ်ဒီမှာဘာလို့လဲဆိုတော့ဒီမျက်နှာမှာအလင်းမပေါ်သေးဘူးเนาะအဲကြောင့်မို့ကျွန်တော်ကဒီနားလောက်ထိကျွန်တော်ယူထားလိုက်မယ်လူလူမဲ့မဲ့ပေါ့โอเคโอเคပြီးရင်ကျွန်တော် share တို့ order နဲ့နည်းနည်းလေးပြန် show ကြည့်မယ် control လေးနည်းနည်းလိုချင်လို့ပေါ့เนาะဒီ skin ကိုအဲ့တော့ဒီနားလေးမှာဘန်ပါပြီဒါဆိုကိစ္စမရှိဘူးကျွန်တော်ဒီ layer map thumbnail ယူလိုက်ပါတော့ပြီးရင် brush brush မှာကျွန်တော်တို့ကဒီ 100% နဲ့မရအောင်ကျွန်တော်တို့ 20% လောက်နဲ့ပဲဖြတ်ပါတော့တိတ်အများကြီးနဲ့မဖြတ်နိုင်နဲ့ပေါ့တိတ်အများကြီးနဲ့ဖြတ်တယ်မှာတအားကြီးကွက်သွားမှာပေါ့ဒါဆိုဒီမှာဒီအမဲဖြစ်ရမယ် sorry cancel ရဲ့ကျွန်တော်ဒီအမဲလေးပြောင်းလိုက်မယ် okay ပြီးတော့မှဒီနားလေးကိုကျွန်တော်လိုက်ပိတ်လိုက်ပါဒီနားလေးပဲဘန်နေတာလေခုနကokay ဒါဆိုရင် before တာဒီ after ပေါ့ okay ဒါလောက်ဆိုကွန်နေပြီကျွန်တော် opacity လေးနည်းနည်းလေးပြန်ပြီးတော့ show ပေးလိုက်မှာ80လောက်ပေါ့ season 9တအားများဝိုင်းမကောင်းဘူး82ဒါက20ပေါ့ okay ဒါဆိုဒါက skin ကိုကျွန်တော်ချိန်ညှိချက်ပေါ့နော် okay skin color တော့ကျွန်တော်မပြင်တော့ဘူးဘာလို့လဲဆိုတော့ဒီအနေထားလေးကျွန်တော်ကြိုက်နေပြီဒါဆို skin ဘိုင်းလေးကျွန်တော်ပြီးသွားပြီပေါ့နော်ဒါဆိုရင်ကျွန်တော်ရှင်းလင်းသွားအောင်လေယာပေါင်းပြီးလိုက်ရင်ကောင်းမလားလေယာမပေါင်းတော့ဘူးเนาะဘာလို့လဲဆိုတော့လေယာတွေအမျိုးပေါင်းတာကျွန်တော်တိတ်ပြီးတော့တဘောမကြအောင်လေယာများများနဲ့လောက်ရတာကြိုက်တယ်ဘာလို့လဲဆိုတော့ကျွန်တော်လူချင်းကျွန်တော်လက်ပြန်ကူးထည့်လို့ရတာဒီက adjustment တွေကိုလေ okay ပြီးလို့ရှိရင်ကျွန်တော် color grading စပြီပေါ့เนาะ color grading စမယ်ဆိုရင်ကျွန်တော်ခုနကပြောသလိုပဲ background ဒီ subject ထက်ကိုအနည်းငယ်မှောင်ရအောင်ပေါ့เนาะဒါ theory ရပေါ့เนาะဟုတ်ပြီ theory တိုင်းပဲကျွန်တော်သွားမယ်ကျွန်တော် subject ကိုဆက်လက်မှတ်ရမှာဒါကြောင့် subject ပါတဲ့အလွှာကိုကျွန်တော်ယူရမယ်ဒီအလွှာအားလုံးထဲမှာကြိုက်တဲ့အလွှာကိုယူထားလို့ရအောင်နော်ဒီအလွှာလေးကျွန်တော်ယူထားလိုက်မယ်ပြီးရင်ဒီ quick selection do ယူမယ်ပြီးရင် subject ပေါ့ဒီမှာ layer မပေါင်းရသေးတဲ့အာသာချက်ပါလဲဆိုတော့
ကိုအချိန်မီရွေးဒီ skin ရဲ့အလင်းအမောင်ကိုကျွန်တော်လာပြန်ပြီးတော့ရှော့လို့ရတယ်ကိုကများသွားတယ်ထင်ရင်ပေါ့နော်ဘာလို့လက်ရှိလုံးနေတဲ့အချိန်မှာတော့မျက်စိကတိတ်ပြီးတော့ဘယ်လိုပြောမလဲဒီပုံနဲ့အသားမကျဘူးကိုကို color grading ဘာကြီးလောက်ပြီးတော့မှာ skin ရဲ့တအားကြီးလင်းနေတယ်မယ်ဆိုရင်ကျွန်တော်ဒီမှာလာပြီးတော့ရှော့လိုက်လို့ရတာပေါ့နော်ဟောပြီးဒါဆို quick selection တူးကျွန်တော်ယူထားတယ်ပြီးတော့ subject ကျွန်တော်နှိပ်လိုက်ဒါဆိုဒီမှာ selection မှတ်ပေါ်ပါပြီ subject ကိုဒီမှာသူဒီအတိအကျတော့သူမမှတ်တာပဲဘူးကျွန်တော်လူတူးပို့ short လေးတော့နည်းနည်းပြန်လုပ်ပြီးရမှာပေါ့နော်ဒီ quick selection တူးလေးနဲ့ပဲကျွန်တော်ဒီနားမှာလူနေတဲ့အတွက်ဒီမှာအပေါင်းဖြစ်ရမှာနော် quick selection တူးဒီမှာအပေါင်းဖြစ်နေရမှာပြီးတော့မှဒီနေရာလေးကိုကျွန်တော် selection ပြန်ပေါင်းမယ်ပြီးရင်ဒီ angle နေရာလေးကိုကျွန်တော် selection ပြန်ပေါင်းမယ်ဒါဆိုရင်ဒီနေရာက selection လွတ်သွားပြီပေါ့နော်အ selection ပေါင်းလိုက်ပြီပေါ့ဒါဆိုကျွန်တော် order နဲ့ဒီနေရာကိုကျွန်တော်မလူခြင်းဘူးအဲဒါကြောင့် keyboard က order နှိပ်တာပြီးတော့နားလေးပြန်နှုတ်မယ်ဒါဆိုလက်ပါပြန်နှုတ်ပါပြီဒါဆိုရင်ပြန်ပေါင်းမယ်โอเคဒါစပင်လေးလေးကျွန်တော်လိုက်မှတ်လိုက်မယ်ဒီမှာလည်းတိတ်အတိအကျကြီးမလို့broken လေးအဆင်ပြေတယ်အတိအကျရင်တော့ပူကောင်းတာပေါ့ဗျာအတိအကျလုံးနိုင်ရင်တော့ပူကောင်းတာပေါ့ဒါမဲ့ကိုကအချိန်မရအချိန်မပေးနိုင်ဘူးဆိုတော့အတိအကျမလုံးကျွန်တော်လည်းအတိအကျတစ်ခါမှမလုံးဘူးကျွန်တော်ဒီလိုမျိုးပဲကျွန်တော်သွားတာโอเคပြီးရင်ကျွန်တော်အပေါ်ဆုံးအလွှတ်အောင်ကျွန်တော်ယူလိုက်တယ်ဒီတစ်ခါကျွန်တော် background ကိုကျွန်တော်နည်းနည်းလေးမှောင်စီခြင်းတာအဲ့တော့ကြောင့်မို့ကျွန်တော်ဒီကနေပြီးတော့ brightness control ကျွန်တော်ယူမယ်ကျွန်တော်ကဒီ curve တို့ level တို့နဲ့မှောင်ချလိုက်တော့ကျွန်တော်မကြိုက်ဘူးဒီ brightness show လိုက်တာအနေထားလေးကိုကျွန်တော်ကြိုက်တာပေါ့နော်အဲ့ကြောင့်ကျွန်တော်ဒီ brightness ကိုကျွန်တော်ယူတာ okay ဒါဆိုရင်ဒီ matte က subject ကိုဆက်လက်မှတ်တာဒါပေါ့နော်ဒီမှာ subject ကအဖြူ background ကအမဲဆိုတော့ဒီ matte ဒီ subject ကိုဆက်လက်ဖြစ်နေတာပေါ့နော်ဒီအနေထားမှာကျွန်တော် brightness ကို show လိုက်မယ်ဆိုပါဆိုဒီ subject ကြီးပြောင်းလဲသွားမှာအဲ့ကြောင့်မို့ဒီကောင်ကိုကျွန်တော် control i inverse ပေါ့နော်ဒါ subject အမဲ subject ဒီပြောင်းလဲမှုမရှိဘူးနောက်ခံဒီအဖြူဖြစ်နေတဲ့အတွက်ကျွန်တော်ဒီမှာချိန်ညှိချက်အားလုံးဒီနောက်ခံဦးမယ်ပြောင်းလဲမှာပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်ဒီပုံကိုဒီအလင်းလေးတွေ short ချလိုက်ပါတော့မှောင်လိုက်ပါပေါ့ဒါဆိုရင်ကျွန်တော်ဒီ temporary ကိုယူပြရမယ်ဒါဆိုတော့ဒီမှာ adjustment layer မှာ sorry ဒီ property box မှာဒီ matte ကိုယူထားတာပေါ့နော်ကျွန်တော်ကချိန်ညှိတာလေဒီ brightness control ချိန်ညှိတာဒါလေးယူပြရမယ်ပြီးတော့မှ brightness ကို short လိုက်မယ် okay ဒါဆိုရင် control လေးပဲကျွန်တော်နည်းနည်းခိုး short ထားမယ်ဒီ background ဒီ subject ထက်ကို contrast နေရမှာပေါ့နော်အဲကြောင့် contrast ကျွန်တော်နည်းနည်းလေး short လာတာကျွန်တော်အနေထားပူကြိုက်တခါကြရင်တော့ကျွန်တော်တင်လာကြိုက်တယ်အမြဲတမ်းမှန်နိုင်ရလို့မဟုတ်နော်အဓိကကိုယ့်ရဲ့မျက်လုံးပဲဒီပုံမှာဆိုရင်ကျွန်တော် exposure နည်းနည်းလေးပို့ပြီးတော့ short လာလိုက်မယ် okay ပြီးရင်ကျွန်တော်ကဒီ selection ကိုကျွန်တော်ကအတိအကျကြီးလောက်လာတာမဟုတ်ဘူးနော်အဲဒါကြောင့်မို့သူ့ကိုကျွန်တော်ကဘယ်လိုလုပ်ပေးရမှာဆိုရင်ဒီ fader လေးကိုနည်းနည်းလေးတင်ပေးတာရမယ်တိတ်အများကြီးလည်းတင်လို့မရအောင်နည်းနည်းလေးတော့ပဲတင်လို့ရမယ်။အဲကျွန်တော် 1.3 ပပလေးတော့ပဲတင်လာပြရမယ်။အဲ2 pixel တော့တင်လာလိုက်။ Okay ။ဒါဆို brightness နောက်ခံဒီ subject ကိုမှောင်ပါပြီ။ Okay ပြီးလို့ရှိရင်ကျွန်တော်အဲဒီနောက်ခံရဲ့ saturation ပေါ့နော်။ background ဒီ subject ကို saturation နဲ့ရမယ်။ဒါ theory ရပါတော့။ subject ပေါ်စီခြင်းလို့ရှိရင်ကျွန်တော်ကအဲကျွန်တော်ဒီပုံမှာ color grading ကျွန်တော်ဘယ်လိုလုပ်ခြင်းလဲဆိုရင်ဒီကြောက်တုံလေးတွေကိုကျွန်တော်အမဲရောင်လေးပေါ့နော်။ဒီအမဲရောင်ကြောက်တုံးလေးတွေပေါ့နော်အဲ့ပုံစံမျိုးကျွန်တော်ဖန်တီးစီခြင်းနော်အဲ့ကြောင့်မို့ကျွန်တော်ဒီမှာ hue and saturation ကျွန်တော်ခေါ်လိုက်မယ်ပြီးရင်ဒီ matte ကိုကျွန်တော်အခုကနောက်ခံကိုပြင်နေတာဖြစ်တဲ့အတွက်ဒီ matte တွေကိုကျွန်တော်အမြဲတမ်းကူးထည့်သွားရမှာနော်အဲ့ဒီ matte ကိုကျွန်တော်ဒီထဲကူးထည့်လိုက်မယ်ဒါဆိုရင်စက်ချင်းမထိတော့ဘူးကျွန်တော်ချိန်ညှိချက်တရားဒီနေထားမှာမှကျွန်တော်ကဒီအဝါရဲ့အနီရဲ့ပေါ့နော်ဒီကြောက်တုံးမှာပါဝင်နေတာဒီအဝါနဲ့အနီနဲ့ပါဝင်နေတာကြောင့်အနီတွေပါကျွန်တော်ရှော့လိုက်မယ်ကျွန်တော် over တော့ကျွန်တော်မရှော့ဘူးကျွန်တော်အနီထားတစ်ခုလောက်ပဲရှော့မယ်โอเคโอเคနောက်ခံကိုကျွန်တော်ဒီထပ်နည်းနည်းလေးပို့ပြီးတော့ black လေးဖြစ်စီခြင်းနဲ့အဲဒါကြောင့်ကျွန်တော် brightness လေးနည်းနည်းပြန် short ကြည့်အောင်မယ်โอเคโอเค contrast နည်းနည်းတင်လာတာကျွန်တော်ကြိုက်တယ် contrast ကို0တော့ပေါ့တင်တာမဟုတ်ဘူးတင်တာမဟုတ်ဘူးเนาะ0တော့ပြန်ထားလိုက်မယ် normal တော့ပြန်ထားလိုက်โอเคဒါဆိုရင်ဒီအနောက်ဒီအမဲအောင်ကြောက်တုံးပုံစံမျိုးလေးဖြစ်သွားပြီပြီးတော့မှကျွန်တော်ကဒီမှာအနီကိုနည်းနည်းလေးပြန်ပြီးတော့ short ခြင်းနေတယ်ပြီးရင်အဝါအောင်နည်းနည်းလေး short okay okay skin မှာကျွန်တော်တင်တာနိုင်နည်းနည်းများပါတယ်เนาะကြောက် skin ကိုကျွန်တော်ဒါအောင်15လောက်ပဲထားမယ်ပြီးရင် level မှာကျွန်တော် 82 ထားတာလည်းသူ့ကို60လောက်ပဲထားတော့မယ် okay ပြီးရင်ကျွန်တော်ဒီမှာဒီကြောက်တုံးလေးမှာအစိမ်းလေးတွေပါတယ်နော်ဒီအဲ့ဒီအစိမ်းလေးတွေကျွန်တော် short ခြင်းနဲ့ဒါကြောင့်မို့ဒါ saturation ဆိုဒီအလွှာပေါ့နော်ဒါ hue and saturation အလွှာမှာကျွန်တော်အစိမ်းရောင်လေးတွေကျွန်တော်နည်းနည်းလေး short လာလိုက်မှာ
Okay, ပြီးရင်ဆိုင်ရန်လေးတွေပါကျွန်တော်နည်းနည်း live show ကြည့်မယ်ဒီရေရေရောင်လေးတွေပါနော် Okay တလာလာဆိုအဆင်ပြေပြီ Okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ vintage လေးအောက်လိုက်မယ်နော်ဒီမှာဘာရှိမလဲဆိုရင် vintage horizontal ဆိုလို့ရှိတယ်ဒါလေးကျွန်တော်အောက်လိုက်မယ်ဒါဆိုရင် Okay ဒါဆိုရင်ဒီဘေးနားမှာဒီ vintage ထည့်လိုက်တဲ့အတွက်သူက short contract ဖြစ်သွားတာပါနော် contract လေးတွေညော့သွားတာပေါ့အဲ vintage လေးကျွန်တော်ထည့်လိုက်အဲကျွန်တော်ဒီမှာပြပြမယ်ဒီ vintage blue ထည့်လဲဆိုတော့ကျွန်တော်ပြပြမယ်ဒီတချို့ megapixel များတဲ့ကင်မရာမှာဆိုရင်တော့ဒီ action ကအဆင်ပြေမှာမဟုတ်ဘူးပေါ့နော်ဒီ vintage ကအဆင်ပြေမှာမဟုတ်ဘူး24 megapixel မှာပဲအဆင်ပြေမှာပေါ့ okay ဒါဆိုရင်ဒီ vintage ကျွန်တော် blue လောက်တာလဲဆိုရင်ကျွန်တော်ဒီမှာ solid ကလာကျွန်တော်ခေါ်လိုက်တယ် okay solid ကလာမှာကျွန်တော်နည်းနည်းနတ်မောင်နဲ့အရာလေးတရားအောင်ကျွန်တော်ယာယီယူလာလိုက်တာအတီမဟုတ်ဘူးနော်ကျွန်တော်ယာယီယူလာတာ okay ပြီးလို့ရှိရင်ဒီ layer map တမ်းမင်းလေးကျွန်တော်ယူတယ်ဒီမှာ mark 2လေးကျွန်တော်ယူလိုက်မှာเนาะအဝိုင်း mark 2လေးကျွန်တော်ယူလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ select မှတ်လိုက်အဲဒါလောက်အနေထားလေးပေါ့ပြီးရင်ဒီ layer map တမ်းမင်းမှာကျွန်တော် control i နှိပ်လိုက်ရင်ဒီနားလေးကပေါက်သွားမှာเนาะ control d selection ပြန်ဖြောက်လိုက်မယ်ပြီးရင်ကျွန်တော် fader ကိုအများကြီးတင်လိုက်တာ okay ဒါလောက်အနေထားလေးပေါ့เนาะokay ကျွန်တော်အရာအနေနဲ့ကကျွန်တော်ဒီပုံတွေကရှိတဲ့အရာလေးကျွန်တော်သုံးခြင်းလားအဲ့ကြောင့်ဒါလေးကိုကျွန်တော်မျက်စိတစ်ချက်မှိတ်တာလိုက်ပြီးတော့မှကျွန်တော်ဒီကောင်ကိုနှစ်ချက်နှိပ်မယ်အဲဒီပုံတွေကကျွန်တော်အပြာရောင်လေးเนาะအာဒီပုံတွေကအရာတော့ကျွန်တော်တိတ်မကြဘူးကျွန်တော်အပြာရောင်လေးပူတဘောကြအပြာရောင်လေးယူလိုက်မယ် okay ပြီးရင်ဒီကောင်အမျက်လုံးပြန်ဖွင့်လိုက်မယ် opacity ကိုကျွန်တော် short တာဖို့လိုတယ်အကုန်လုံးသုံးလို့မရအောင်50အောက်ပဲသုံးလို့အဆင်ပြေမှာပေါ့နော် okay ဒါလေးကိုကျွန်တော်နည်းနည်းလေးသူဒီ35 okay ရပြီเนาะ brush 2ကျွန်တော်ယူလိုက်မယ်ဘာလို့လဲဒီမှာကျွန်တော် vintage out လာတာ subject ကိုနည်းနည်းလေးထိသွားစီတယ်ဗောနော်ကျွန်တော် subject ကိုတိုက်ပြီးတော့မထိစီခြင်းဘူးဒါကြောင့်မို့ကျွန်တော် brush လေးနဲ့ဒီနားလေးကိုပြန်ဖော်ထုတ်ပြရမှာဒါပေမဲ့ဒီအနေထားမှာကျွန်တော်တို့ပြန်ဖော်ထုတ်လို့မရဘူးဘာလို့လဲဆိုတော့ဒီ map ကိုကျွန်တော်တို့က fader တွေအများကြီးပေးထားလိုက်တယ်เนาะဒါတော့ဒီမှာကျွန်တော်ပြန်ပြီးတော့အမဲရောင်နေနဲ့နှုတ်ထုတ်မှာဆိုရင်ပြန်နှုတ်ထုတ်လို့ရမှာမဟုတ်တော့အဲ့ဒါကြောင့်မို့ကျွန်တော်သူ့ကို Photoshop မှာ map တစ်ခုကိုထပ်လို့ခြင်းတဲ့အခါမှာ group ဖွဲ့ပေးရတယ်။အဲ့ကြောင့်မို့ဒီအလွှာကိုကျွန်တော် group ဖွဲ့မှာနော်ဒီအလွှာကိုကျွန်တော်ရွေးပြီးတော့ဒီ group လေးကျွန်တော်ထည့်လိုက်မှာ။ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့ group ဖွဲ့ခြင်းတဲ့အလွှာကိုရွေးပြီးတော့ control G နှိပ်လိုက်လည်းရတယ်။ကို group ဖွဲ့ခြင်းတဲ့အလွှာကိုဆွဲပြီးတော့ဒီ folder လေးတွေထည့်လိုက်လို့လည်းရတယ်။ဒါဆိုရင် group ဖြစ်သွားတာပဲနော်။ Okay ဒါဆိုရင်ကျွန်တော် control G ပေါ့နော် group ဖွဲ့လိုက်မှာ။ပြီးရင်သူ့ကိုကျွန်တော် map အောက်လိုက်မှာ။ဒါဆိုရင်ဒီ group ထဲမှာဒီ vintage ထည့်ထားတဲ့အလွှာရှိနေတယ်နော်ဒါ group ပြန်တင်လိုက်မှဆိုရင် vintage တွေဒီ group တွေရောက်သွားပြီဒါဆိုဒီ map တွေ vintage နဲ့ပဲတက်ဆိုင်တော့တာပေါ့နော် okay ဒီနေထားမှာကျွန်တော် 20% လောက်နဲ့ပဲတုံးမယ်ကျွန်တော်ဒီနားလေးကို subject ပြန်ပေါ်စီခြင်းအဲကြောင့်မို့ကျွန်တော်ဒီမှာအမဲရောင်လေးတုံးပါလဲကိုဒီရေလေးတွေကျွန်တော်တိုက်ပြီးတော့မပီးပြောက်စီခြင်းဘူး contrast မဒီရေလေးတွေကိုတော့ကျွန်တော်မမှောင်လိုက်စီခြင်းဘူးပေါ့နော်တော့ vintage out လိုက်တော့အနားလေးတွေနည်းနည်းမှောင်ပါလဲโอเคโอเคပြီးလို့ရှိရင်ဒီအောက်ပိုင်းရေလေးကိုကျွန်တော်နည်းနည်းလေးအစိမ်းရောင်လေးပြောင်းကြည့်မယ်အဲ့ဒါဆိုရင်အစိမ်းရောင်ပြောင်းမယ်ဆိုတော့ကျွန်တော် channel mixer လေးနဲ့တစ်ချက်ခလုကြည့်မယ် channel mixer channel mixer မှာကျွန်တော်အစိမ်းရောင်ပြောင်းမယ်ဆိုတော့ဒီ green channel ပေါ့နော် green channel မှာโอเคကျွန်တော်ဒီအောက်က contrast ပဲကျွန်တော်ကစားလိုက်တာနော် contrast ကတပုံလုံးထိရောက်သွားစီတယ်โอเคဒါလောက်အနေထားလေးပေါ့ green ကျွန်တော်နည်းနည်းလေးsorry ဒီမှာ photoshop တအားကြီးလေးနေတယ်ကျွန်တော် adjust လောက်တာတည်းကတအားကြီးမတိကျနေပါဘောနော်အာ blue မှာအပြာရောင် channel လေးနည်းနည်းထည့်လိုက်မယ် okay ဒါဆိုဒီရေလေးကစိမ့်သွားပြီအခုတပုံလုံးစိမ့်နေတာကျွန်တော်ဒီရေလေးပဲစိမ့်နေတာဘောနော်ဒါဆိုဒီကောင် control i inverse ပြီးရင် brush tool နဲ့ကျွန်တော် 20% လောက်နဲ့ပဲတုံးမယ်တိတ်အများကြီးတုံးရင်တအားကြီးတိတာသွားမယ်နောက်တစ်ခုက brush ကိုကျွန်တော်တို့ကြည့်ကြည့်လေးတောင်းမယ်တတိလေးတိုက်မတောင်းဘူးနော်တကယ်လို့တတိလေးတောင်းမယ်ဆိုရင်ဆိုပါစို့ဒီမှာ map ကအမဲရောက်ဆိုကျွန်တော်က brush ကိုအဖြူရောင်နဲ့ပြန်ဖွင့်ပြရမှာပေါ့တအားတိတာနေနိုင်မယ်နော်အမျိုး brush ကိုတတိလေးတောင်းရင်အဲ့ဒါကြောင့်မကြိုက်ဘူးကျွန်တော် brush ကိုကြည့်ကြည့်လေးတောင်းမယ်ပြီးတော့မှဖြည်းဖြည်းပါပါလေးချင်းလိုက်ပုတ်သွားမှာပေါ့အကုန်လုံးလည်းကျွန်တော်မဖြည့်ဘူးပေါ့နော်ကျွန်တော်လူတလောက်အနေထားလေးပဲဖြည့်မှာ
Okay, ပြီးလို့ရှိရင်သူ့ကိုကျွန်တော် saturation လေးနည်းနည်းအာ sorry opacity လေးနည်းနည်းလေး short လာလိုက်မယ် Okay ပြီးရင် channel mixer မှာကျွန်တော်အစိမ်းရောင်နည်းနည်းများတော့တယ်လို့ခံစားရတယ်အပြရောင်ကိုကျွန်တော်နည်းနည်းထည့်ခြင်းတယ်ဒီ contrast မှာပေါ့နော်သူဒီဘက်တင်ရင်အပြဖြစ်မှာဒါဒီဘက် short ရင်အဝဖြစ်သွားမှာအပြလေးထည့်ခြင်းတာ Okay 754 full လောက်ထားလာလိုက်မယ် Okay ဒါဆိုရင်ဒီသူ့ရဲ့ရေလေးတွေကနည်းနည်းပြသွားပြီပေါ့နော်โอเคပြီးလို့ရှိရင်ဒီကြောက်တုံလေးတွေကိုကျွန်တော်ပို့ပြီးတော့ကြွလာအောင်ပေါ့နော်အဲအဲ့ဒီအနေအထားမျိုးလေးဖြစ်သွားအောင်ကျွန်တော်ကဒီ solid ကလာခေါ်လိုက်မယ်အလင်းအမောင်လေးထည့်ပါဦးနော်ဒီကြောက်တုံလေးကိုကျွန်တော် dotion man ထည့်ပါဦးအဓိကဒီကြောက်တုံလေးကိုကျွန်တော် dotion man ထည့်မယ်ဒါဆိုရင်ကျွန်တော်ဒီမှာ solid ကလာခေါ်လိုက်မယ် solid ကလာမှာကျွန်တော်အခုကျွန်တော်ဒီမှာအလင်းကိုအရင်ထည့်မယ်ဗျာဒါဆိုရင်ကျွန်တော် white ပေါ့ဒါဆိုအဖြူရောင်လေးယူလာတယ်ပြီးရင် okay ပြီးရင်ဒီ layer ကိုကျွန်တော်နှစ်ချက်ကလစ်လိုက်မယ် blend if ပေါ့နော် blend if ကိုကျွန်တော်အဓိကတုံးရမှာပေါ့အဲ shadow လေးကိုကျွန်တော်တို့က highlight မှာဝင်စီချင်တာအဲဒါကြောင့်မို့ shadow တွေကျွန်တော်ပယ်ဖြတ်လိုက်မယ် okay ကျွန်တော်အဒီနေသားမှာကျွန်တော်ကြည့်နေတာဒီဒီကြောက်တုံးရဲ့ဖြစ်တည်မှုပဲကျွန်တော်ကြည့်နေတာနော်ဒီ subject မှာဘာပဲဖြစ်သွားကိစ္စမရှိဘူးကျွန်တော် map ခံပြီးတော့ပြန်ဖွင့်ပါမယ်ဆိုတော့အဲဒီကြောက်တုံးမှာဒီနေသားလေးကျွန်တော်ကြည့်နေတာဒီနေသားလေးကအဲဒါလောက်နေသားလေးဆိုကျွန်တော်ကြိုက်တယ်ဒါဆိုရင် okay သူ့ကိုဒီ map ကိုကျွန်တော် inverse ပေါ့နော် inverse လုပ်ပြရမယ် control i inverse ပြီးတော့မှ brush သူ့လည်း 20% brush လောက်နိုင်မှာကျွန်တော်ပပလေးဆွဲပဲဒီနားမှာအလင်းလေးကိုကျွန်တော်လုကျင်တယ်ပြီးရင်ဒီနားလေးမှာအလင်းလေးလုကျင်တယ်နားလေးလေးမှာအလင်းလုကျင်တယ်ခုန map ကိုကျွန်တော် inverse လုပ်လိုက်တာနော်အဖြူကနေကျွန်တော် control i နှိပ်လိုက်တော့သူကအမဲရောင် map ဖြစ်သွားတော့ဒီအလင်းလေးမမြင်ရတော့အဲ့ဒါပေါ်မှာကျွန်တော်ကဒီအဖြူရောင် brush လေးနဲ့ပြန်ပြီးတော့ခုလုကျင်တဲ့အစိတ်ပိုင်းလေးကိုပြန်ဖွင့်ပြလိုက်တာပေါ့နော်ရည်မှယူခြင်းနဲ့ရည်ဖွင့်ပါ Okay ဒါဆိုရင်ကျွန်တော်တို့ကြောက်ဆောင်လေးကိုကျွန်တော် lighting လေးနည်းနည်းဖြီးလိုက်တဲ့ပေါ့အဒီရည်မှလည်းကျွန်တော်တို့ဒီတွေ့ရတန်လျက်လေးတွေပေါ့နော်ဒီအလင်းလေးတွေနည်းနည်းလိုက်ဖြီးပြလိုက်မယ်brush ကကျွန်တော် 20% ပဲတုံးလာတယ်နော် okay ပြီးရင်ကျွန်တော်နောက်တဲ့အမှောင်ထည့်မှာပေါ့ဒါဆိုရင်ကျွန်တော် solid ကလောက်ထပ်ခေါ်မယ် okay ဒီတစ်ခါတော့ကျွန်တော်အမဲရောင်လေးယူလိုက်မယ်ပြီးရင် okay ပေါ့ပြီးရင်ဒါကိုလည်းခုနအတိုင်းပဲကျွန်တော် blend if ထည့်မယ်ဒါကိုကျွန်တော်နှစ်ချက်ကလစ်မယ်ပြီးလို့ရှိရင်ကျွန်တော် highlight မှာမဝင်စီချင်ဘူးဒီတစ်ခါတော့အဲကြောင့် highlight ကိုကျွန်တော် order နဲ့ခွဲထုတ်လိုက်တယ်ပြီးတော့မှကျွန်တော်ဒီမှာ data ကိုကျွန်တော်ဒီဘက်ပြန်ဆွဲပဲအဓိကလေးကျွန်တော်ကြောက်ဆောင်လေးတွေကိုပဲကျွန်တော်ကြည့်နေတာပေါ့နော်โอเคจังดีลาๆอนิทาเลยจ่ายตะเกลุจนดีนามาเลายะอเสมปี่อยู่สุรุษินะดีนาเลตะวะอยู่จนอิงเลามั้ยพี่ต่อมานอกถ้าเลียบ่เนาะดีอเมย่องเลียตะคู่ถักขอมั้ย blend if ตัดแท้พี่ต่อดีนาเลอั่วตะคู่ถักเลามาบ่ครับถ้าซื่อยดาโอดีบัดฉันตั่วไปจนอุษาปี้ไล่ต่อมานะดาลาๆอนิทาเลยพี่ยินตู้ control i invert พี่ยิน brush บ่อะเมียวจน shadow แท้ๆคาแล shadow ผิดติ่นในญาโอไปแท้มาบ่ถ้าซื่อยดีมาကောင်းလို့ဒီနားလေးမှာ shadow ရှိမယ်ဒီနားလေး shadow ထည့်ပြလိုက် Okay ဒီနားလေးနဲ့မှာ shadow ရှိမယ်ဒီနားလေးနဲ့မှာ shadow ရှိတကယ်လို့ကွာ 20% နဲ့များမှာ 10% ချိန်လိုက်ပါနော် Okay ဒီနားလေးနဲ့မှာ shadow ရှိတယ်ဒီနားလေးနဲ့မှာ shadow ရှိမယ်sorry ဒီရှိတူကုန်းဒီမှာပါသွားပြီကျောင်း brush ကိုတုံတဲ့အခါမှာဒီအဖြူနဲ့အမဲအမြဲချင်းပြီးတော့တုံတင်တာပါနော်တကယ်လို့ဆိုပါစို့ကျောင်းဒီမှာကျောင်းယူလိုက်တာဒီရှိတူကုန်းနေပါသွားတယ်ဒါဆိုလို့ရှိရင်ကျွန်တော်အမဲရောင်ပြန်ပြောင်းလိုက်တယ်ပြီးတော့မှဒါလေးတွေကျွန်တော်မယူဘူးကျွန်တော်ပြန်ဖြတ်လိုက်မှာပါပြီးရှိတူကုန်းလည်းကျွန်တော်မယူဘူးကျွန်တော်ပြန်ဖြတ်လိုက်မှာ okay okay ဒီနေသားလေးဒါကိုကျွန်တော် opacity နည်းနည်းလေး short လာလိုက်မယ် okay ပြီးရင်ဒီနှစ်ခုကိုကျွန်တော် group ဖွဲ့လိုက်မယ်เนาะကျွန်တော် control နဲ့ဒီအဖြူရောင် layer လေးပဲကျွန်တော်ယူလိုက်မယ်ပြီးရင်သူ့ကို control g group ပေါ့เนาะဒါဆို before ဒါလေး after ပေါ့
Okay, pido ma tu uva o jo na ne li pya mi lo shot la lai me 98 pi yin chan ne mi za ma di ji yao nga jo taim ma chai ni u jo na ne li pya shot au me 60 pa pa li bo no taim a myai le su ti da ba ma jo jo na ne li ba the do okay pi lo shin yin jo na di background li go a pya yao li bo no a pya yao tat tan li twa chin ne a da jo ma jo naw tha color balance ta khu kho me jo a paw song a lwa ji da da wa da wa jo rod lut me pi lai me no Okay, so apo song alwa yui da ya na, pi daw ma chano di ga ni pi daw color balance kho ma. Da so yin color balance di layer di a long ya apo song yau da bi. Pi daw ma chano subject ko ma ti si chin ne atwa di layer map o di de pyan mi daw ku the lai ma na. Order nai pi daw ku the lai ma. Pi daw ma chano di color balance o yang chain ma ba ma chano sign yan ni ne ne ka sa chi ma. Okay, marginal le win la da chano chai de. Tree a pya yang le bo. Okay, data long data ni jom cari. Okay, nenek piah awak mai tengen, jom nenek ni show lah, buat. Okay, pido sih jom di, buat nak di, si apa ni? Jom jono, guna lima buat, lini nenek pu jom tesis je nih. Ada jom jom di tu kau jono plan ni apa jono kau lai dong, brush. ဒီကုလင်းစင်ခြင်းနဲ့နေရာလေးတွေကိုကျွန်တော်ဘရတ်လေးနဲ့လိုက်ဆွဲလိုက်မယ်ဟန်ရောပါဆန်ဘရတ်နဲ့ပဲကျွန်တော်ဆွဲမယ်တတိနေထားလေးပေါ့နော်ပြီးတော့မှသူ့ကိုကျွန်တော်တို့ကအော်ဆော်ရီကျွန်တော်ဒီမျိုးမတော်အောင်ကျွန်တော်ဆော်လေးကလာနေမှာတော်မယ်ဆော်လေးကလာအဖြူရောโอเคပြီးတော့မှကွန်ထရိုးအိုင်အင်ဗတ်ဘာလို့လဲဆိုတော့ကျွန်တော်ဘလားလေးထည့်ခြင်းလို့နော်ဒီဖေဒါလေးကျွန်တော်ထည့်ခြင်းလို
ကိုလိုချင်တဲ့ fader ကိုကိုပြန်ခေါ်တာပါဒီကနေ။ညပြီးတော့မှဒါကိုကျွန်တော်နှစ်ချက်ကလစ်လိုက်မယ်။ပြီးရင်သူ့ကိုကျွန်တော်က shadow မှမထည့်စီချင်တာကြောင့်မို့ order နဲ့ခွဲထုတ်လိုက်မယ်။ Okay ပြီးရင်သူ့ကိုဒီတိုင်းထားလဲအဆင်ပြေတယ်ဒါမှမဟုတ်ကိုကဒီတိုင်းလေးမထားချင်းဘူးဆိုသူ့ကိုကျွန်တော်က overlay ဒါမှမဟုတ် sort လိုက်ပါတော့ကျွန်တော်ဒီကို overlay ပေးလိုက်မယ်။ဟာ okay ဒါမှ before and after ပါနော်။ကျွန်တော်ကနာကဒီ raw ပေါ့နော်ကျွန်တော်ဒီတိုင်း normal လေးတုံးလာတယ်နော်ဒီမှာကျွန်တော်တို့ overlay ပေးလိုက်လို့လည်းရတယ်ဒါကြောင့်ကျွန်တော် overlay ပေးကြည့်မယ် overlay ဒါဆိုသူဒီတစ်မျိုးတစ်ဖုံပြောင်းလဲသွားမှာပေါ့နော် okay ဒီမှာတော့ကျွန်တော် normal ပဲကြိုက်တယ်ကျွန်တော် normal ပဲထားလာတော့မယ်ပြီးတော့မှကျွန်တော်နောက်ထပ်အလှော်တစ်ခုထပ်ခေါ်မယ် solid color ဒီတစ်ခါကျွန်တော်အလင်းရုံးပဲကျွန်တော်ယူထားတယ် okay ပြီးရင် map ကို control i inverse ပေါ့နော်ကျွန်တော်ဒီတစ်ခါ custom light ထည့်မှာကျွန်တော်ဒီနာလေးလေးကိုအလင်းလို့ကျင်တယ်ဒီနာလေးလေးကိုကျွန်တော်အလင်းလို့ကျင်တယ်ပြီးရင်ဒီနာလေးလေးမှာကျွန်တော်အလင်းလို့ကျင်တယ်ကိုအလင်းလို့ကျင်တဲ့နေရာလေးတွေကိုလိုက်ပြီးတော့ဆလတ်မှတ်လိုက်ပေါ့ပြီးရင်ဒီနာလေးတစ်ကျော်ကိုကျွန်တော်လို့ကျင်တယ်ဒီနာလေးတစ်ကျော်လို့ကျင်တယ်ပြီးတော့မှသူ့ fader ထည့်လိုက်မယ် okay ဒီတစ်ခါတော့ကျွန်တော်သူ့ကို overlay ပြောင်းလိုက်မယ် overlay ပြီးရင်သူ့ကိုကျွန်တော်နှစ်ချက်ပြန်ကလစ်မယ်အာ blend if ပြန်ထည့်ပြရအောင်နော်ဒီမှာမတက်မရက်ကြီးဖြစ်နေတယ်ကျွန်တော် shadow မှာမထည့်ချင်ဘူး highlight မှာထည့်ချင်တာကြောင့် blend in မှာကျွန်တော်ခွဲထုတ်လိုက်မယ် okay ဒီလောက်လောက်အနေထားလေးပေါ့နော်ပပလေး okay ဒီလောက်လောက်ကျွန်တော်ကြိုက်တယ် okay ဒါဆိုအကောင်လုံးအဆင်ပြေနေပြီဒီမှာကျွန်တော်နောက်ထပ်လောက်လို့ရတယ်လေဆိုရင်ဒီကျွန်တော် win date ထည့်တာလည်းအလွှာပါတော့ဒီအလွှာဖြစ်မဲ့ win date ထည့်တာဒါကိုကျွန်တော် win date လို့ပြလိုက်မယ် group ဖွင့်ချလိုက်မယ်ပြီးတော့မှဒီ win date အလွှာကိုကျွန်တော်ယူလိုက်မှာပေါ့နော် win date အလွှာကိုကျွန်တော်ကဒီမှာ35ဖြစ်နေတယ်နော်ဒါကိုကျွန်တော်နည်းနည်းလေးတင်ကြည့်မယ်နည်းနည်း over လေးတင်ကြည့်လိုက်မှာပေါ့ okay ပြီးတော့မှ group ကိုကျွန်တော်ပြန်ပိတ်လိုက်မယ် okay ကျွန်တော်ဒီဘက်ခြမ်းမှာထိဝါတာများတဲ့လို့ကျွန်တော်ခံစားရတယ်ဒီ win date ရအဲဟိုသူ့ကိုဒီ layer map တမ်မနီကိုယူမယ်ဒီ vintage crew ရဲ့ layer map တမ်မနီကိုယူထားတာပြီးတော့ brush တော့ 20% လောက်နဲ့ဖြတ်မယ် brush size ကြီးကြီးနဲ့ပဲဖြတ်မယ်ကျွန်တော်ဒီနာလေးကိုမလူချင်ဘူးဆိုတော့ကျွန်တော်ဒီနာလေးကိုမလူချင်ဘူးဆိုတော့ကျွန်တော်ကဒီအမဲရောင် brush လေးနဲ့ပေါ့နော်ဒီနာမှာအလင်းလေးရှိတာပို့ပြီးတော့မိုက်မယ်
Okay. Tadi jangan cuci mana tadi. Before tadi, after apa lah? Okay, biro mac double no ye, kalah belan jono cek mac. Kalah belan jono apa jono lah jira, no? Biro mac di kan ye kalah belan jono jira ye, apa kalah belan apa yau tu mac, no? Di dekat lo jono dau, pa mama macam pew belai mac halah, double no jono cek ye, no? Kalah belan mac jono ni yang ni nene ni kurang belai mac. Okay, ye, awak. Awali bo, okay, jalan awal ni tadi. Biro mah, jono nauta balau jenis ni solusi. Di shadeu bo, nanti jatuh ni ya, di kali shadeu bau tua ni lah. Ada macam shadeu, jono jualan macam di kala belah macam shadeu jual biro jono sayam beli ni ni pion tua jima. Okay, dah tu ni, di jatuh ni dia sayam beli ni pion yang tua macam pion blue. Ah, blue pun betul ada, jangan zero minus two. Jadi jangan sekarang ni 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 dah, jangan tanya ni ni kan. Okay, jadi lawan ni dah ni. Tapi dia mah obviously jangan ni ni show lah mah. Tapi dia mah jadi mah hue and saturation jangan biang kau mah. Tapi yang awal ni ni show lah mah, ni tu jangan ni ni show lah mah. Okay, di ni thamah jono skin umat peti sijin, ada jamu di hujan sejurusnya macam skin umat peti sijin, ada jamu jono di mau kuteh ya, mana sejauh umat peti sijin apa, ada jamu di mau jono di dek kuteh lah, tapi sejauh umat tidur background umat tidur. Okay, pilu sih jono baca ni lu yari lezu, di kala belan lu jono tapi belum macai ni, di kala belan mah jono apa yang lipat betul lah macam tu ya. Five. Biar walau sih ni tak ada dia, mana? Jom di lalau ni tali lalau kongsi melutin eh. Di lalau ni tali ya kongsi melutin. Okay, biar sih ni jom tepung ni level cai mana? Ah, jom level. Jom pozo macam mana? Tahu level. Biar ada ni jom. Di nari dia ubah pihat sama mana? Ah, dah tu yang level tu. Dalam laut tiba jono tinggal lu ya, mac. Jono tapi lu tinggal ni macam jauh. Dalam laut ni sahaja jono terbawa jalan ni. Abi shadow ni nene biar tay mac. Obas di nene biar show la lah mac. Okay. Damn, apa ya? Okay, biro mac jono tu safari ni teh lah mac. Mana jono safari ni sih deh, jono safari ni teh sih lah mac. Okay, di bawah macam mana? Baca lalu ya, umelai suin. Cina background gu, nenek lipu gitu, biasa je ni deh. Tadi di luar bawah, di luar bawah. Background gu, cina nenek li. Sorry, tadi ni apa apa macam? Okay, jadi lalu itu ada di sini deh. Kalau nenek li, blood sangat ni tahu, bawah. Macam nak teh lain macam tu ni, okay, jalan lalu. Macam nak dua pasang lalu teh lain. Biar saja juga, jono, nene li tu yang favor, no tu yang nak, jono nene li alih bambu bilu yau mula jono teh ni. Ada jamu di skin, no jono di mana liam apa orang ada, ada mana depan ada lah. Sebab tu di ni tahu macam jono tu yang skin, no di di cipta ni tali tu jono cai bibi tu yang nak ni tali mah jono nene alih lu ada tu teh. Ayam di skin itu jono control G itu jono buat lain. Tadi skin ni, na sahaja tu ayam, na di mana? Na sahaja tu ayam, jono tadi ni jono order ni liam mau bayi lain, atau liam mau cili lain. Jono lucu ni skin, macam jamu jono lasu tu ni, atau soy free bayam, na di mana ni bayam jono lucu ni? Ajamu lasu tu ni, jono mau lucu ni apa ni? Mau video? Ameyang ni, kalah pilih lain, na baru di mana ameyang tu?
ကျွန်တော်ဒီမှာအမဲရောင်လေးယူလာတယ်ပြီးရင် order bus speed ပေါ့အမဲရောင်လေးနဲ့ဖြည့်လိုက်ဒါဆိုရင်ဒီမျက်နှာတစ်ခုပဲကျန်တော့မှာပေါ့နော် okay မျက်နှာကသူနည်းနည်းလေးခုနထပ်ပို့တော့ green လာလိုက်မှာပေါ့စတော်တော်လေးတော့လေဗျာဒါ before ဒါဒီ after ပေါ့နော် okay okay ဒါလောက်ဆိုတော့ရပါပြီအဲပြီးတော့မှကျွန်တော်ဒီတပုံလုံးကျွန်တော် share map လေးထည့်မယ်အော် sorry ကျွန်တော်ဗာနှိပ်မိပါလားမသိsorry ကျွန်တော်ဗာနှိပ်မိတော့လည်းမသိဘူးဟောမဟုတ်ဆက်ကကြောင်နေတာဘာလေးကြောင်နေလည်းမသိဘူးစီးပဲဟုတ်ပါပြီအဲ့ဒါဆိုရင်ကျွန်တော်ဒီ share map တစ်ချက်နှိပ်လိုက်ပါမလား share map နှိပ်လိုက်မယ်ဆိုရင်ဒီ action တွေက share map နှိပ်လိုက်မယ်ဆိုအာဒီပုံက share map ဖြစ်သွားမှာပေါ့ okay ဒီမှာ share map နော်အာဒီပုံကြီးကတော်တော်ခက်လာဗျာဒီနားလေးကနော်ပုံမှာသူကျွန်တော်တယောက်မိတာဘာလို့လဲမသိပုံမှာစာလုံးထည့်တဲ့ font လေးတွေအခုဘယ်ကနေ down လဲပေါ့နော်ဒီမှာကျွန်တော်ရည်ရတဲ့စာရဲ့အတိတ်ပဲကဘာမှမဟုတ်ဘူးအဲ့ဒါ font name ကြီးကျွန်တော်ပြရမယ်ဒီမှာ b font လို့ရလိုက်ပေါ့ b font ဘာလို့လဲမသိကျွန်တော်မိတဲ့အခုဆိုတာပေါ့နော် font လေးတွေအခုဘယ်ကနေ down လဲတဲ့အာသူပုံမှာလဲစာလေးထည့်ခြင်းလို့ပေါ့နော်အာကြောင့်ဒီ b font ကနေကျွန်တော် down လာတဲ့အတားကိုအာသူရဲ့ font name ကဒါပဲ MESVU ပဲပေါ့နော်တခါကျဒီပုံမှာအမျိုးစာလည်းထည့်ခြင်းတယ်ဗျာဘာရည်လို့ရည်ရမှန်းလည်းမသိဘူး font name ပဲကောက်ထည့်ပေးလိုက်တယ်အာဘယ်ပြောက်သွားလဲမသိဗျာ mess ကျွန်တော်ဒီကပဲကျွန်တော်ထောင်းလာတာ MESVU အဲပဲနော်ဖောင့်များချိန်သွားလို့လားကျွန်တော်ဒေါင်းလာတာဒီဖောင့်လေးပဲအာပေးပြသွားလို့ပြပေးပါမယ်ဆိုမှအာထားလိုက်ပါတော့အဲ့မျိုးဖောင့် name လေးဒီကောက်ထည့်လိုက်တာပေါ့ဗျာအဒီမှာဆိုတော့ OAIVIE ပေါ့โอเคဒါဆိုရင်ကျွန်တော်ကြည့်ကြည့်မယ်ဒါ before ဒါဒီ after ပေါ့နော်အဓိကကျွန်တော်ကဒီပုံပြင်လို့ရှိရင်ကျွန်တော်အဲ့ theory တိုင်းပဲကျွန်တော်ပြင်တာများတယ် subject ဒီ sorry background ဒီ subject တစ်ခုကိုနည်းနည်းမှောင်ရမယ်ပြီးလို့ရှိရင် background ဒီ subject တစ်ခုကို saturation ညော့နေရမယ် contrast ညော့နေရမယ်ပြီးရင် color အနေနဲ့ဆိုရင် subject က1ဆိုလို့ရှိရင် background ဒီ cool ဖြစ်ရမှာเนาะ cool tone ဖြစ်ရမှာပေါ့အဲ့လိုမျိုးလေးတွေပေါ့ဒါပေမဲ့အဲ့ဒါအားလုံးကိုတုံးရမယ်လို့လည်းမဆိုလို့ subject ပို့ပြီးတော့ပေါ်လွင်ဖို့အတွက်ပေါ့เนาะကျွန်တော်တို့အထည်ကနေပြီးတော့တစ်ခုခုပဲတုံးမယ်ဆိုလဲရတယ်အဓိကဒီပုံမှာ subject ပေါ်လွင်နေဖို့ပဲပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်ဒီပုံမှာကျွန်တော်ရဲ့ color grade လေးဒီနဲ့ကျွန်တော်နည်းနည်းလေးခလုတ်ကြည့်မှာပေါ့နော် color lot နည်းနည်းများပူမိုက်ဝါမလားပေါ့အာ okay ဒီတဲကတစ်ခုနဲ့တစ်ခုဆန်းကြည့်မယ် okayโอเคဒီနောက်ဆုံးအနေထားလေးကျွန်တော်ပို့တော့ကြိုက်တယ်လို့ပဲအာဒီမှာ3တင်းမ3တင်းကโอเคမ3တော့ပါဘူးဗျာဒါအဆင်မပြေဘူးမထဲတော့ဒီတိုင်းတော့မိုက်နေပြီးရင်နောက်တစ်ခုဆန်းကြည့်မယ်ဗျာ color grade THS ပေါ့နော်အကောင်ကြီးဆန်းကြည့်မယ်โอเคတော့ပါ2တော့ဒီမျိုးအဖြူအမဲပုံဒီမှာအဲ့ဒီ color grade တက်ပြီးတော့အလုံးမလုံးနေโอเคအစမပြူးမထဲ့တော့ဒီတိုင်းလေးပဲထားလာလိုက်တော့မယ်ဒီတိုင်းလေးလည်းမိုက်နေပါပြီโอเคဒါဆိုကျွန်တော်ကြည့်ကြည့်မယ် before after ပေါ့နော်โอเคဒီပုံလေးကိုလည်းကျွန်တော် download link လေးပေးထားတာပေါ့နော်ဘာလို့စမ်းကြည့်ပါကျွန်တော်နှစ်ပုံပေးလိုက်မယ်ကျွန်တော်မှာအမျိုးဒီ line နဲ့မထိတဲ့ပုံနှစ်ပုံရှိနေတယ်ဒီပုံတစ်ပုံရယ်ပြီးတော့ဒီပုံတစ်ပုံရယ်ပေါ့နော်အဲဒီနှစ်ပုံရှိနေဒီပုံလည်း line နဲ့မထိဘူးပြီးတော့မှကျွန်တော် line နဲ့ပါတဲ့ပုံကိုကျွန်တော် edit ကြည့်ပါပေါ့နော်โอเคနောက်ဆုံးနေねကျွန်တော်နည်းနည်းလေးရှိအောင်မယ်ကျွန်တော်ဒီစာကိုဒီနားလေးမှထားခြင်းတယ်ကျွန်တော်အနားလေးမှထားရကျွန်တော်တိတ်အားမရနေโอเคဒီနားလေးမှထားတော့ကျွန်တော်စာတိတ်ပြီးတော့မပေါ်နေဘူးအဲဒါကြောင့်ပူရောပေါ်အောင်ကျွန်တော်စာအဲသူစာရဲ့အောက်အလှော်ကျွန်တော်ယူလိုက်တော့เนาะပြီးတော့မှ new layer ကျွန်တော်ခေါ်လာတယ်ပြီးရင် brush
brush မှာ ကျွန်တော်က flow ကို 20% ပဲ ထားတယ် ပြီးရင် အမဲ ရောင် လေးပေါ့ ဒီနာ လေးကို ကျွန်တော် အမဲ လေး နည်းနည်း ပူပြီးလိုက်မယ် ဒါကို ကျွန်တော် စပ် ပေါ် ပါ ရေး ပေါ့ နော် ဒီ တိုင်း ပို့ တော့ သူ အဆင်ပြေ မှာ မဟုတ် ဘူး သူ့ ကို ခုန အတိုင်း ပဲ blend if ထည့် ပေးရမှာ သူ နှစ် ချက် click လိုက်မယ် ပြီးရင် ကျွန်တော် highlight မှာ မဝင် စေ ချင် တာ ကျွန်တော် highlight လေး တွေ ကျွန်တော် နည်း နည်း လေး ခိုး short လိုက်မယ် okay highlight မှာ တိတ် ပြီးတော့ မပြီး ဝင် တော့ ပေါ့ နော် okay ဒီနေထားလေးပေါ့ပြီးတော့ opacity နည်းနည်းလေး adjust ဒါလောက်နေထားတယ်တကယ်လို့ browser တို့ကဒီကျွန်တော်လောက်လာတဲ့ PSD file ကိုလေ့လာခြင်းလဲဆိုလို့ရှိရင်လဲပြောပေါ့เนาะကျွန်တော်ဒီ file ကိုလဲကျွန်တော် upload တင်တာပြီးမယ်ဒါတွေက file size ကြီးတော့ကျွန်တော်မတင်မိတာအော်ကျွန်တော် raw file လေးပဲတင်တာပြီးလိုက်မယ် browser လို့ခြင်းတော့ပြောပေါ့เนาะကျွန်တော် okay ကျွန်တော်ကပုံပြင်နည်းနည်းလေးရစ်တယ်ဒီပုံကိုကျွန်တော် the subject ကိုပေါ့ နော် 1 3 ပတ် ထားလိုက် ပို့ပြီးတော့ mic ပါမှာ ထင်တယ် ဘာလို့လဲဆိုတော့ 3 နည်းနည်း ပို့ပြီးတော့ ခွဲ လိုက်တာ ပေါ့ နော် subject က 1 3 ထားထားမယ် ပြီးတော့ဒီ background ကကျွန်တော် 9 3 ထားထားတာ ပေါ့ နော် အဲဒါဒီ subject ကိုကျွန်တော် နည်းနည်းလေး ပြနေတယ်လို့ ကျွန်တော် နည်းနည်း ခန့်စားရတယ် နည်းနည်း အပြရောင် လေး နည်းနည်း တန်းနေတယ်လို့ ခန့်စားရတယ် အဲကြောင့်မို့ ကျွန်တော် ဒီမှာ color balance ကျွန်တော် ခေါ် လိုက်မယ် ဒီ တခါ ကျွန်တော် subject ကိုပဲ အရင် ပြောင်းခြင်းတာ ဒီမှာ ကျွန်တော် မှတ် ထားတာ ဒီ background ကို select မှတ် ထားတာ ပေါ့ နော် ဒါဆိုရင် ဒီ layer map thumbnail ကို ကျွန်တော် order shift နှိပ်ပြီးတော့ ဒီတဲ့ကူးထည့်လိုက်မယ်ဆိုလို့ရှိရင် तू က inverse အနေနဲ့ ကူးထည့်ပြီးလိုက်မှာပေါ့နော် ဒါဆိုရင် subject ကို select မှတ်လာတယ် background ကို select မှတ်တာပေါ့နော် okay ဒီနေထားမှာကျွန်တော်ဒီ adjustment thumbnail လေးကျွန်တော်ယူလိုက်မယ် ပြီးတော့မှကျွန်တော်ဒီမှာ 1 byte နေနဲ့တွားတာပါပေါ့နော် okay 2 ကိုကျွန်တော် 2 လောက်ထားထားလိုက်မယ် okay ပြီးလို့ရှိရင်ဒီတပုံလုံးရဲ့အရောင်ကိုကျွန်တော် နည်းနည်းလေး ချိန်ညီနေတယ် ဒီနားမှာကျွန်တော် color balance ပေါ့နော် color balance မှာ ကျွန်တော်ကဒီဟိုဟာဘက်လေးနည်းနည်းတွားတာမယ်မာဂျင်နာဘက်တွားတာနည်းနည်းပို့တော့အတိတ်ပဲရှိတယ်โอเคဆိုင်ရနည်းနည်းပြန်ထိမ့်မယ်โอเคဒီနေထားလေးပေါ့ဒီနေထားလေးဆိုရင်ပို့ပြီးတော့ဖိုင်မယ်ထင်တယ်ဒါဆိုဆက်ချက်ဒီဒီ1 3 ဘက်ရောက်သွားတာပေါ့နော်โอเคပြီးလို့ရှိရင်ကျွန်တော်ကဒီအောက်ဒီရေကိုလည်းကျွန်တော်နည်းနည်းလေးပို့ပြီးတော့လင်းစေချင်တာပေါ့နော်အဲဒါကြောင့်ကျွန်တော် new layer ခေါ်လိုက်မယ် new layer ခေါ်ပြီးတော့ dg လေးတွေကို ကျွန်တော် brush လေးနဲ့ပေါ့ brush လေးနဲ့ ကျွန်တော် နည်းနည်း light ပို့လိုက်မယ် ပြီးတော့ သူ့ကို ကျွန်တော် overlay ပေးလိုက်မယ် okay ပြီးတော့ မှ သူ့ ကို နှစ် ချက် click မယ် ကျွန်တော်က shadow မှာ မဝင် စေချင်ဘူး အဲဒါကြောင့် shadow ကို ကျွန်တော် ပယ် ဖြတ်လိုက်မယ် okay ဒါလောက်လောက် နေထားလေးပေါ့ ပြီးတော့ opacity ကို နည်းနည်း လေး ပြန်ပြီးတော့ ထိန်လိုက်မယ် got okay ဒါဆို နည်းနည်း ပို့ပြီးတော့ mic တွားမယ် ထင်တယ် okay ကျွန်တော်ဒီမှာပဲအဆုံးတက်လိုက်တော့မှာနော်